အလုံးမင်လာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေချန်ပယူပြိုင်ပွဲတက်တိုင်းအောင်လေမင်လာပါဒါကျွန်တော်တို့အခုလက်ရှိပေါ့လေဒါအင်္ဂလန်ပရီးမီးယားလိမာကျွန်တော်တို့ဘောလုံးပြိုင်ပွဲတော်တော်များများဒီဘရန်ဖို့နဲ့ပတ်သက်လို့ပေါ့လေကျွန်တော်လန်ဒန်မှာနေတော့ဘရန်ဖို့အသင်းနဲ့ပတ်သက်လို့လူတော်တော်များများသိကြတာပေါ့လေအထူးကတော့ဘာလဲဆိုတော့ဘရန်ဖို့ကကျွန်တော်တို့ပရီးမီးယားလန်ဒန်မှာဆိုရင်ကျွန်တော်တို့ရဲ့ local club လေးပေါ့လေအဲ့ဒီ local ရက်ွက် club ကြီးကနေအခုပရီးမီးယားတီကိုတက်လာပြီးတော့ဘရန်ဖို့ကိုအားပေးတဲ့အခါမှာ Brentford ပေးတတ်တယ်တွေမှာ Chelsea ပေးတတ်လည်းရှိတယ် Arsenal ပေးတတ်လည်းရှိတယ် Tottenham ပေးတတ်လည်းရှိတယ် West Ham ပေးတတ်လည်းရှိတယ်ပြောကြလားဗျ Premier League ရှိပြီးသား club အသင်းပေးတတ်တော်များများပေါ့လေဒီ Brentford area လေးမှာနေတဲ့လူတွေကသူတို့ရဲ့ local club လေးကိုအားပေးကြရင်ကာအဲ့ local club လေးကအခုဆိုရင် Arsenal ပေးတတ်တီ Chelsea ပေးတတ်တော်များများက Brentford season holder ticket လေးရှိတယ်။အခုသူတို့ရဲ့ new club အသင်းကြီးပေါ့လေ Chelsea Arsenal စပါးဒီလိုမျိုးရှိကြတယ်။အဲ့လိုပဲ La Liga မှာ Girona ကတ်လန်ဒီသားမာရှိတဲ့ဂျီရိုနာဆိုတဲ့အသင်းငယ်လေးကလေဒီဒီတိုင်းပဲဂျီရိုနာရဲ့အသင်းကိုလက်ရှိမှာအာပီရဲ့ပွဲမှာအက်စပန်ယိုပေးသက်လက်ရှိတယ်ဘာစီလိုနာပေးသက်လက်ရှိတယ် majority ဂျီရိုနာရဲ့ပေးသက်အများစုက FC ဘာစီလိုနာပေးသက်တယ်ဘာစီလိုနာကသူတို့လိုကေကတ်လန်မာဗျာအက်စပန်ယိုကမတ်စပိဘတ်ကိုနည်းနည်းပုံစံတယ်ကတ်တလိုးနီးယားပြည်နယ်မှာကတ်တလိုးနီးယားပြည်နယ်မှာအက်စပန်ယိုက ဒီမထွေးဘက်ကိုပူဆန်ပြီးတော့သူကစပိန်အဆိုရလက်အောက်ကိုပူပြီးတော့ဥတည်ချင်းနေဘာစီလိုနာတို့ဂျီရိုနာတို့ကတ်တလိုးနီးယားပြည် ਨੇ ကိုစားပူပြူတယ်ပြောချင်တာကဗျာအရင်ကခွဲထွက်ဖို့ဘာပြူပြုတ်ခေချရတဲ့အချီနည်းမျိုးမှာဒါအက်စပန်ယိုအဲ့လောက်တိမဟုတ်ဘူးဆိုတော့ဒီနေရာမှာအခုဂျီရိုနာဆိုရင် FC ဘာစီလိုနာအသင်းရဲ့ဒါကတ်လန်မှာသူတို့ရဲ့ဘရင်လို့ပြောရတဲ့အသင်းကိုအဝေးကွင်းကနေတွားပြီးတော့၄ -0 နဲ့နိုင်တယ်အခုလက်ရှိဂျီရိုနာအသင်းကဒီလောက်တိကောင်းတဲ့အနေအထားကိုကြည့်ပြီးတော့ဘယ်လိုပြောမလဲဆိုတော့ GD အသင်းလေးကိုကျွန်တော်တို့ကြည့်ပြီးတော့တော်တော်လေးသဘောကျတာပေါ့လေ GD အသင်းလေးကအခုလက်ရှိမှာတခေကိုရေသွေးရှိတဲ့အသင်းလေးဘောလုံးလောကမှာတခေကိုလုံးဝကို Spanish မှာပေါ့လေဒါဆိုရင်သူက Catalonia ပြည်နယ်မှာရှိတဲ့ Girona ဆိုတာက whole တဲ့လေး Barcelona မြို့ရဲ့ဟိုးမြောက်အပိုင်းလေးမှာရှိတာကျွန်တော် Barcelona ကိုရောက်တဲ့ခန်းတိုင်းမှာ Girona ဘလို့လဲဆို Girona ပေးတဲ့တော်တော်မင်းများရှိကြတယ်ဒီ Girona ကို Manchester City အသင်းကပိုင်တယ် ကွာဒီယိုလာတို့ရေပိုင်ရှင်ဖြစ်တဲ့ရှိတ်မန်ဆိုလိုကရှိတ်မန်ဆိုလိုတစ်ခါကြတော့လေမက်ဆီကိုအားကြရလက်ရှိဒီပရီးမီးယားလိဂ်မှာလက်ရှိအကောင်းဆုံးအသင်းကိုပိုင်ဆိုင်ထားတယ်နောက် တစ်ဖက်က लालीगा မှာ potential အရအကောင်းတဲ့ကစားသမားတွေအများကြီးကိုရှိတယ်ဒီအသင်းဘာစီနားကဒီအသင်းကိုသူဘာစီနားနဲ့မန်ချက်စတာစီးရဲ့ဒီအသင်းကိုသူကစားသမားတွေအငါချတယ်ပြီးတော့မအိအသင်းကနေကစားပြီးတော့မှာပြန်ပြန်ခေါ်တယ်ဒီလိုမျိုးပေါ့လေဒီပက်ထရူဖိုရိုဆိုရင်အခုစပါးစပါးမှာကစားနေအရာဂျီရောနာကပဲဘာစီနားနဲ့မန်ချက်စတာစီးကစားမှာဂျီရောနာကနေပြန်ရောင်းလိုက်တယ်ဒီလိုပဲဒေါက်ကလလူဝစ်တို့ပါတို့အတော်တော်များများအခုဒီအသင်းတွေကအခုလက်ရှိပြား ที่ซะပြီးတော့ဒီအတင်းကိုစပြီးတော့အခုတီထောင်တာတာက1930လေးကတီထောင်တာတာနှစ်ပေါင်းအပြည့်63နှစ်ရှိပြီ financial ရဒီအတင်းကိုပိုင်တာက CT Football Group ကပိုင်တာပိုင်နေဆိုပေ CT Football Group ကအကုန်ပိုင်တာတော့မဟုတ်ဘူး 49ရာကန်တော့ပိုင်နေပြီးတော့ ma Girona Football Group က16ရာကန်တော့နေပြီးတော့ Marcelo Cruz Cruzlot ဆိုတဲ့ group ကပိုင်တာပိုင်နေတာဗောလေစီတီကတော့အများဆုံးပိုင်တာဗောလေ49ရာကန်တော့ပိုင်ထားတယ်ဆက်မှအခုလောလောဆယ်ကြည့်ဗျာ Girona ရဲ့ Miguel Sanchez ဆိုတာကအခုလက်ရှိမှာ Javi Hernandez ညာတော့အစားထိုးမယ်ဆိုပြီးဒါရေပန်းစားနေတဲ့သူဖြစ်တယ်လက်ရှိ La Liga မှာအဆင့်10 တကယ်ကိုကောင်းတဲ့အသင်းများဒီအသင်းတွေကအခုလက်ရှိအနေထားအရအခုကြည့်봐 Girona အသင်းမှာတကယ့်အကြီးအသေးနဲ့ quality ပဲကျွန်တော်တို့အခု Barcelona နဲ့ကစားထားတဲ့အချိန်မှာအရင် Real Madrid ရဲ့ကစားမဟာဟောင်းတောင်ဖြစ်တဲ့ဒီ Mique Gutierrez Gutierrez ဆိုတော်တော်ကောင်းတာဗျ။အခုဘယ်တောင်ပံက Savio ရှိတယ်။အခုတိုက်စစ်မှာ Dobb ရှိတယ်။ပြီးတော့မှဒီတောင်ပံမှာရောတော်တော်များများကစားမားတွေရှိသူ။အခုတစ်ချိန်ထဲမှာပဲ Girona ကစားမားတွေနဲ့မှခန့်စစ်မှလည်းတော်တော်လေးသွား ကိုပြအတွေ့ကြောင့်ရှိတဲ့ကစားမတွေက DD Blink လို့ပြအရင် IS နဲ့ဘိုင်ယမ်မာကစားတဲ့ Daily Blink ကိုသူတို့ခေါ်ထားတယ်ပြီးတော့ဘာစီလိုနာအသင်းကနေအဲရစ်ကာစီယာကိုသူတို့အငှားနဲ့ခေါ်ထားတယ်ပြီးတော့မဒေးဗစ်လိုဘတ်စ်အပါအဝင်ကိုလအသင်းကောဆိုတော့အဲရစ်ကာစီယာလည်းတော်တော်ကောင်းတာဂျီရောနာဟာတော်တော်ချီချူးစရာကောင်းတဲ့အသင်းပဲအဓိကတော့ဒီဂိုးသမားဆိုရင်လေပါပလိုဒါဖိုလိုဂါစင်နီကာလည်းအရင်ကထောက်တနာမှာလာပြီးကစားခဲ့တဲ့အရန်ဂိုးသမား တကယ့်အရင်တုန်းကတိုက်စစ်ပါဆိုရူမေးနီးယားတိုက်စစ်မှုစတူအာနီလဲရှိတယ်ဘာစီလိုနာရဲ့အဝေးကွမှာဘာစီလိုနာလှုပ်လို့မြအောင်ကစားသွားတာဒီအသင်းလေးကတကယ့်ကိုအရင်တုန်းရှိတဲ့အသင်းလေးပဲအော်တော့ထင်တာတော့နောက်ရာသေးမှာဥရောပဝင်ခွင့်ကိုကောင်းကောင်းရနေတယ်မန်ချက်စတာစီးတီးကဒီကစားမားကိုဒီအသင်းကိုသူတို့ကစားမားတွေတျောက်ပြီးတျောက်ဆေးလွတ်တယ်ဆေးလွတ်တယ်ဆေးလွတ်တယ်ပြီးအငှားကစားတယ်ပြီးပြန်ခေါ်တယ်ဆိုတော့ဂျီရိုနာဟာတကယ့်ကိုရိုက်တဲ့ဖြစ်စားအတိအကျတော့မပါလို့ဆိုသူကပွဲတိုင်းမှာအခုလက်ရှိလာလီဂါမှာဂျီရိုနာဂိုးများစွာသွင်းထားတဲ့အသင်း လာလီဂါမှာဂ so, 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 ျီရိုနာရဲ့ဂိုးသွင်းစွမ်းရည်ကအကောင်းဆုံးပဲလက်ရှိလာလီဂါမှာဂျီရိုနာရဲ့သွင်းဂိုးက38ဂိုးသွင်းတယ်သွင်းဂိုးက20ဆို28ဂိုး different ပေါ့လေသွင်းဂိုးက20ပေးဂိုးက20 38ဂိုးသွင်းတယ်အများဆုံးသွင်းတယ်သူတို့ကလာလီဂါမှာ43မှတ်ရထားတယ်ရေမထွတ်က39ပြီးတော့မက်ထရစ်ကဒပွဲရ34နဲ့သူတို့ရဲ့ကတ်လန်က giant ဖြစ်တဲ့ဘာစီလိုကို34ပဲရတယ်ဆိုတော့ဂျီရိုနာကျွန်တော်တွေးလေဂျီရိုနာပွဲဘာစီလိုပွဲမှာတွင်းမလား จีรนาปิตาดิปาสุนาเพชฌามาถ่ายบิรออมบวยขันจาอ่าตองตองตชาบวยตุลุโลเมยตชาบวยมาตองตองเล่หมขัน အဲ့တော့ဂျီရိုနာကဘာစိုနာပေးတဲ့တွေပဲဘာစိုနာပေးတဲ့တယ်လေဂျီရိုနာအပေးတဲ့ဂျီရိုနာအပေးတဲ့ပေးတဲ့လေးဘာစိုနာများတယ်အဲ့တို့ကြောက်ဘာစိုနာဘက်အချက်အချာမှာဂျီရိုနာပေးတဲ့အောင်းပွဲခံကြတာလေတော်တော်များများတွေးကြတယ်အခုတော့သူကပို့ပြီးတော့ဂျီရိုနာပုံဆန်သွားမှာမဟုတ်ဘူးလေသူတို့ကအရင်ကအပေးတဲ့သူကနေအခုတော့ဘာစိုနာပဲအပေးတာတစ်ခါဂျီရိုနာကိုပဲအပေးတော့မှာဆိုရင်သူလည်းရှိနိုင်တယ်ဘာလို့လဲကျွန်တော်ဘရန်ဖိုးတက်လာတဲ့အချိန်မှာဒီလိုပုံစံမျိုးလေဆိုတော့ဂျီရိုနာရဲ့ခြေစွမ်းပိုဒီရာဒီပိုဘယ်လိုမြင်ကြလဲပေးတဲ့တွေဘယ်လိုမြင်ကြလဲဘလော့ဒ်ဒီအန်တာတိန်